Hello guys, welcome. My Fakulo again here from www.sunnyvigor.com. This is your Android thing and that is set up. The Bible project is low low. You know, low low. You know, Android life cycle. You should be doing it. So activity disorder. Activity disorder. Come on, create method. Go down there. I mean, on study on resume. You let go down there. I mean, just not deal. Not deal. I mean, activity running down there. Running down there. So, I mean, just go activity. You know, who. Activity ကို again activity ဖြစ်တယ်ဆိုတော့တခြား activity ကျွန်တော် activity gain လေးကိုကစားနေတဲ့အချိန်မှာတခြား activity တခုဖြစ်မဲ့ဖုံးခေါ်တာတွေပါရင်ရောက်လာမယ်ဂျုံလာရမယ်ဆိုရင်အဲ့ဆိုရင်ကျွန်တော် on pause နဲ့ on pause ဆိုရင်ဘတ်တန်ကိုတုံးပြီးတော့ကျွန်တော်တို့ရဲ့ activity ကိုခဏရပ်ထားလို့ရတယ်ရပ်ထားပြီးတော့ on store နဲ့ on destroy နောက်ပိုင်းရပ်ပြီးတော့ကျွန်တော်ဖြတ်လိုက်ရင် on store နဲ့ on store လောက်လိုက်မယ် store လောက်လိုက်ရင်သူ့လိုလို destroy လောက်သွားလိမ့်မယ်အဲ့ဒါဆိုရင် activity က shut down ဖြစ်သွားမယ်အပေါ်က activity ပြန်ပိတ်သွားမှာပေါ့ပြောရရင်နည်းနည်းလေးခက်နေမယ်ကျွန်တော်လည်းနည်းနည်းခက်တယ်လက်တွေမတွေ့အမေဆွေတို့မတင်ပေးဘူးတော့ရှင်းပြရတာနည်းနည်းကြက်နေတယ်အဲ့တော့ activity စရတဲ့ on create ကိုကျွန်တော်စပြီးတော့ on create method ကိုစအလုပ်လုပ်တယ်အလုပ်လုပ်တာနဲ့ကျွန်တော်က activity စရတယ်ဒါကျွန်တော်မြင်လိုက်တာအဲ့ကြမ်းမှာကျွန်တော်အခြေအနေနှစ်ခုထားလို့ရရတယ် on resume နဲ့ on start နဲ့ okay ဒီ resume ကဘယ်အချိန်မှာအလုပ်လုပ်လဲဆိုတော့ဆုံးသွားလို့ဖုန်းလို့ပါတော့လာမယ်ဂိတ်ကစားနေတော့မှဒါဆိုရင် on pause state ရှိတယ် on pause state ကနေကျွန်တော်ဖုန်းပြီးသွားတာနဲ့အဲ့ဒီ on resume state ကိုပြန်သွားပြီးတော့gain အော်ပြန်ပြီးတော့ activity ပြန် run မယ် on resume ဖြစ်တဲ့အတွက်အရင်ရောက်နေတဲ့အခြေအနေကနေပြန် run ပေးလိမ့်မယ်ဒါမှမဟုတ်ရင်ကျွန်တော် process ကို key လုပ်လိုက်ရင် on stop လုပ်ပြီးတော့ key လုပ်လိုက်ရင် process ကရပ်သွားလိမ့်မယ် android life cycle အများကြီးရှင်းပြရတော့မဟုတ်လို့တော့သိအောင်အဓိကသုံးပါမှာကျွန်တော် on create ရယ် on pause ရယ်ပဲသုံးပါမယ်အဲ့ဒီမှာ on resume လဲကျွန်တော်တစ်ချက်သုံးမယ်အဲ့တော့ကျွန်တော်ပြောချင်တာကဒီမှာကျွန်တော်တို့က android project တစ်ခုကိုတည်ဆောက်ပြီးဝင်ပါလဲခဏလေးဒီကောင် run အောင်မယ် right click တော့ run x1 drive save လုပ်ပြီးသွားပြီလား project ကို clean မြင်လောက်လိုက်အောင်မယ် project clean ပြီးတော့ကျွန်တော်ဒီမှာလာပြီးတော့ okay တစ်ချက်နဲ့ everything clean okay ဒီကနေပြီးတော့ run x1 drive application ဆိုပြီးခဏ run ထားမယ် run ထားတဲ့အချိန်မှာကျွန်တော်ဟိုပုံမမြင်ရတဲ့အချိန်မှာဒီပုံလေးကို5စက္ကန့်မြင်မယ်အဲ့ဒီပုံလေးကို5စက္ကန့်မြင်မယ်ပြီးရင်အဲ့ဒီပုံဟောအော် main.x မှာဒီပုံတစ်ချက်မြင်မယ်နော်ဒီအဲ့ဒီ intense ကိုတစ်ချက်မြင်မယ်ပမာဟာဒီ intense ကိုတစ်ချက်မြင်မယ်ပြီးတော့ဒီ intense ကိုတစ်ချက်မြင်မယ်ဒီ intense မှာကျွန်တော်တို့အလုံးလုံးနေစေအလုံးလုံးနေတော့အချိန်မှာပဲကျွန်တော်ရှေ့မှာမြင်ခဲ့တဲ့ intense ကမတည်ဝါဘူးပြသူကဘာလုံးနေလဲဆိုတော့ရက်နေတယ် on pause မှာရက်နေတယ်ပြောင်းသွားရည်လေဟာဒီ on pause နဲ့ရက်နေတယ်သူက on pause မှာရက်နေတော့ဘာဖြစ်လဲဆိုတော့ဟိုလူအရင်ကောင်းတယ်မလူအပ်တဲ့ခါကျရင်ကျွန်တော်တို့ရဲ့ပြောမယ်ဆိုအလုံးနှစ်ခုကိုလုံးနေရတဲ့အတွက်ကြောင့် android ကနှီးဝါနိုင်တယ်အဲဒီပြက်နိုင်မကြုံအောင်ကျွန်တော်ကဒီပထမ activity အလုပ်လုပ်ပြီးလို့ intense တစ်ခုတွေ့ပြီးတာနဲ့5စက္ကန့်အကြာမှာဒီဘက်နောက်ထပ် intense ကိုပြောင်းမယ်အဲ့လိုပြောင်းလိုက်တဲ့တပြိုင်တည်းအဲ့ဒီကြံခဲ့တဲ့ intense ကိုမသိမ်းထားတော့ဘဲနဲ့ဖြတ်ပစ်လိုက်မယ်ပုံမှန်အားဖြင့် तू ကသိမ်းထားမယ် intense ကို stack တစ်ခုထဲမှာထည့်ပြီးတော့တစ်ခုနဲ့တစ်ခုအထပ်လိုက်ထားပြီးတော့ဒီကောင်ကဒုတိယထပ်ရောက်သွားတယ်ဒီကောင်ကအပေါ်မှာရောက်အောင်လဲဒီကောင်ကနေ back ကိုပြန်နှိပ်လိုက်ရင်ကျွန်တော်ဘာဖြစ်သွားမလဲရှေ့ရကောင်ကိုပြန်ရောက်သွားမယ်ကျွန်တော် back ကိုနှိပ်ပြမယ်ရှေ့ရကောင်ကိုပြန်ဝင်သွားလိမ့်မယ်ခဏစောင့်မှာ back ကိုနှိပ်ပြဖို့အချိန်နေမပေးသေးဘူးback ကိုနှိပ်လိုက်တာနဲ့အခုဒီမှာ5စက္ကန့်ပြပြီးတော့ဒီကောင်ကပျောက်သွားလိမ့်မယ်5စက္ကန့်ပြပြီးတော့နောက်ထပ် activity intense တစ်ခုကိုသွားမယ်အဲ intense ကရကျွန်တော်ကအဲ့ဒီ back spray ကိုတစ်ချက်နှိပ်လိုက်ရင်နောက်ကိုပြန်သွားလိမ့်မယ်အဲ့တော့ပြောချင်တာအဲ့ဒီပုံကပျောက်သွားတာမဟုတ်ဘူး on pause ဆိုတဲ့အခြေအနေမှာတိန်းထားတာအဲ့လိုမတိန်းခြင်းပဲနဲ့ကျွန်တော်တို့ကဖြတ်လိုက်ခြင်းနဲ့ဆိုရင်လည်းရတယ်ဖြတ်လိုက်ခြင်းနဲ့ဆိုကျွန်တော်တို့သုံးရမှာဒီလိုဒီကောင်ဖြတ်လိုက်ခြင်းနဲ့ဆိုကျွန်တော်က on pause မှာသွားဖြတ်လိုက်မယ် on pause ကနေပြီးတော့finish ဆိုပြီးတစ်ချက်နှိမ့်တစ်ချက်လှုပ်လိုက်တာနဲ့ဟိုသူ့လိုလိုပြက်ကြသွားလိမ့်မယ်မွေးအဟောင်းကအစုံဝ activity အဟောင်းကိုမတူတောင်ထားတော့မသိမ်းထားတော့ပြက်သွားလိမ့်မယ် okay အခုကျွန်တော်စပြီးအလုပ်သွားလုပ်မယ်အလုပ်သွားလုပ်ဖို့အတွက်ကျွန်တော်က activity ကိုတစ်ချက်သွားမယ် activity.xml ကိုမဟုတ် app.java ကိုတစ်ချက်သွားမယ် app.java ကိုတစ်ချက်သွားပြီးတော့ကျွန်တော်တို့မွေးဒီမှာကျွန်တော်တို့ရှိတဲ့အခြေအနေက r.layout activity ကိုအလုပ်လုပ်မယ်ပြီးရင်ထရက်ကိုဖမ်းပြီးတော့5စက္ကန့်ထားပြီးတော့အဲ့ဒီက intense new intense တစ်ခုကိုကျွန်တော်လန့်ခေါ်လိုက်တယ်အဲ့တော့ new intense တစ်ခုပြောင်းသွားပြီဆိုတော့ကျွန်တော်တို့ဟဲ့ဒီကောင်ကိုဖြတ်ပစ်လိုက်ခြင်းနဲ့တော့ activity number အဟောင်းဖြစ်တဲ့ activity ဒီကောင်ကိုဖြတ်ပစ်လိုက်ခြင်းနဲ့ဟို on pause ဆိုပြီးတော့မထိန်းထားတော့ဘူး on pause ဆိုပြီးထိန်းထားရင်ကောင်းခွက်ကပါလဲနောက်ထပ်ကောင်ကိုဟိုနောက်ပြန်ပြီးတော့ resume ပြန်လုပ်လို့ရတယ် activity ပြန် run လို့ရတယ်အဆုံးမှာလို့ back spray ကိုနှိပ်ပြီးတော့ကျွန်တော်ပြန်သွားလို့ဟဲ့ဒီ back spray ကိုနှိပ်ပြီးသွားလို့ရတယ်အဲ့မှာ on pause ကိုမှတ်နေထားရင်တော့ on pause ကိုဖြတ်လိုက်မယ်ဆိုရင်တော့အဲ့လိုသွားလို့မရတော့ဘူးအခုကျွန်တော်ကဖြတ်လိုက်မှာဖြတ်လိုက်မှာဖြစ်တဲ့ app.java ကိုလာမယ်လာပြီးတော့ကျွန်တော်ဒီမှာ outsource curly bracket ရဲ့အပေါ်မှာ right click ထောက်ပြီးတော့ source ကိုတစ်ချက်သွားမယ်အဲ့ source ကိုတစ်ချက်သွားပြီးကမှာ
ညာဘက်က override implement method ကိုတစ်ချက်နှိပ်မယ်ပြီးကျွန်တော်ဒီ method ထဲက on pause ဆိုတဲ့ method ကိုလိုက်ရှာမယ် activity တွေကမှ on pause ဆိုတဲ့ method ကိုလိုက်ရှာမှာတော့ဒီမှာအားလုံးရှိဒီတွေကမှ activity တွေက on pause ဆိုတဲ့ method ကိုလိုက်ရှာမယ် on pause တွင်းတစ်ချက်နှိပ် check လုပ်မယ်ပြီးရင် okay နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော် on pause method ကိုဒီမှာ create လုပ်ပေးတယ်အဲ့ကနေကျွန်တော်ကဘာလုပ်လိုက်မလဲဆိုတော့ဒီမှာတစ်ချက်နှိပ်လိုက်နှိပ်ပြီးရင်ဒီမှာလာရေးတစ်ချက်ပြန် run on pause ဆိုတော့ super dot pause ဆိုတော့ကျွန်တော်တို့ဒီ main class ကိုညွှန်တာ main class မှာ pause လုပ်တာ ਨੇ ကျွန်တော်ဘာလုပ်မလဲဆိုတော့သူ့ကို finish finish လို့လုပ်လိုက်မယ်ရှေ့ကိုပြန်သွားလို့မရတော့ဘူး data ကိုမတူတောင်ထားတော့ဘူး stack ထဲမှာမတူတောင်ထားတော့ရှေ့ကိုပြန်သွားတာ ਨੇ ပြတ်သွားမယ်ဒါပေမဲ့ကျွန်တော်အဲ့လိုဖြတ်လိုက်တဲ့တဘောမှာမဖြတ်ချင်လဲရတယ်မဖြတ်ချင်ဘာလုပ်လို့ရမလဲ resume ပြန်လုပ်လို့ရတယ် on pause state ကနေပြီးတော့ resume ပြန်လုပ်ရင် activity လုပ်လို့တယ်ဒီအချိန်တွေကဘယ်ဒီလိုမျိုးကဘယ်အချိန်တွေမှာကောင်းလဲဆိုတော့ဟိုကျွန်တော် application အကြီးတည်ဆောက်တဲ့ခါမှာ gain ကစားရတယ်အလုပ်လုပ်နေတော့မှဖုန်းဝင်လာတယ်ဒါဆိုရင်ကျွန်တော် on pause မှာထိန်းထားတဲ့ကောင်ခဏထိန်းထားမယ်အဲ့ဖုန်းဝင်တဲ့ activity ကို run နေမယ်ပြီးသွားတာနဲ့ကျွန်တော် on pause ကနေပြီးတော့ resume ကိုပြန်ခေါ်ပြီး gain ကိုပြန်ကစားရမယ် okay အခု on pause ကိုတဘောပေါက်ဝိုင်းလို့မျှော်လင့်နေတယ်ဥပမာပြရအောင်ကဒီမှာတစ်ချက်လာပြီးတော့ဒီမှာ viber ကိုတစ်ချက်နှိပ်ဒီ run နေလိမ့်မယ်ခဏဒါအဟောင်းဖြစ်သွားရည်လားအစ်တလားမသိဘူး5 second run ခိုင်းလိုက်အဲ့ဆက်ကောင်မျိုးပြောင်းမယ်ရှေ့ကိုပြန်လာလိုက်ရင်ဒီလိုပြန်တွေ့နေရတယ်ဒါကျွန်တော်ကအဆုံးကစေထားတဲ့ statement မှာရှိနေလို့အခု finish ဆိုရင်မတွေ့ရတော့ဘူးမတွေ့ရတော့ဆိုကျွန်တော်ဥပမာတစ်ခါတည်းပြလိုက်မယ် viber တော့ run x android application ဆိုရင် see and modify change ဆိုပြီးတော့ပြန်ကြည့်လိုက်ခဏနေတူပြန် run လိုက်မယ်ပြန် run ပြီးတော့ကျွန်တော်ရှေ့မှာပြန်သွားတာ ਨੇ ဒီကောင်နောက်တစ်ခေါက်ပြန်မတွေ့ရတော့ဘူး back space ကိုပြန်သွားတာ ਨੇ okay တူပြန် run ပြီကျွန်တော်နှစ်ချက်နှိပ်လိုက်မယ်နှစ်ချက်နှိပ်လိုက်ရင်ကရဆောင်းလိုက်မယ်2 D ရှေ့ကိုသွားဒီကောက်ဒီပုံသွားတယ်5 second ရောက်တော့တခြားနောက်ထပ် intense တစ်ခုကိုပြောင်းသွားမယ်ပြောင်းသွားတဲ့ကျွန်တော်က bus speed နှိပ်မယ် bus speed နှိပ်ဘန်ဒီရှေ့ကိုပြောင်းရောင်းတယ်အဆုံးမအခြေအနေမရှိတော့ဘူးဘာကြောင့်အဆုံးမအခြေအနေဖြစ်တဲ့ဟဲ့ဒီပုံလေးကိုမပြတော့တာလဲဆိုရင်ကျွန်တော်တို့ကအဲ့မှာ pause မှာ finish လို့တစ်ချက်လောက်ချလိုက်လို့ဒီ pause မှာ finish လို့လောက်ချလိုက်လို့အခုကျွန်တော်နောက်ထပ်တစ်ခုအနေနဲ့ဒါနားလဲမလို့မျှော်လင့်နေပြနားလဲအောင်ကြိုးစားပါဘာဖြစ်သေးလဲဒါလွယ်လွယ်လေးကိုဒီမှာမြင်ဦးလားpause လုပ်လိုက်တာနဲ့အမွေးအခြေအနေကြီးကနေပြီးတော့မပြောက်သွားသေးဘူးသူကဖြတ်ချလိုက်ရင်ခေးလုပ်လိုက်ရင်ပြတ်သွားမယ်အဲ့တော့ကျွန်တော်ဗားနဲ့ခေးလုပ်တယ် pause မှာ on pause မှာfinish ဆိုပြီးတော့ဒီကောင်ကလုံးဝ activity ကို set မ run ခိုင်းတော့ဘူး resume လည်းပြန်လုပ်လို့မရတော့ဘူးပေါ့ဗျာเนาะသူကနောက်မှဆိုရင် on pause မှာအခြေအနေကိုထိမ့်မဲ့ထိမ့်ထားတာဗျာဟို remove နဲ့ခဏရက်ထားလို့ video ကိုခဏရက်ထားတယ်လို့ပေါ့တရားရောက်ကစကားလာပြောလို့ video ကို remove နဲ့ခဏရက်ထားတယ်ပြီးရင်ကျွန်တော်ကအဲ့တရားနဲ့စကားပြောရွေးရင် resume ပြန်လုပ်တယ် resume ပြန်လုပ်တယ်ဆို video ပြန်ပလေးတယ်ပေါ့အခုကတရားရောက်စကားလာပြောရတယ် video လုံးဝဖြတ်ချလိုက်မယ်အစား resume ပြန်လုပ်လို့မရအောင်အဲ့လိုလုပ်လိုက်တာ okay good အခုနောက်တစ်ခုတော့မှကျွန်တော်တို့က mp3 file ကျွန်တော်တို့ကတစ်ခုရှိတယ် mp3 file တစ်ခုကို play မယ်အဲ့ on မဘယ်လို play မလဲဆိုတော့ပါမှာလဲကျွန်တော်ရဲ့back stop pc ကိုသွားပြီး my music ထဲကိုတစ်ချက်သွား windows sound ကိုတစ်ချက်သွားပြီးတီဆောင်းပေါ့ဗျာမိတ်ဆွေကြားမကြားမသိဘူးကျွန်တော်နှစ်ချက်နဲ့သွားနော်အဲ့အဲ့ဒါအဲ့ဒါ okay ဒီဆောင်းကိုကျွန်တော်က control c နဲ့ copy ကူးလိုက်မယ်ပြီးတော့ desktop ရဲ့ c ကွန်ပျူတာကိုသွားမယ်ကွန်ပျူတာရဲ့ c ထဲမှာကျွန်တော် user ကိုသွားမယ် black star ကိုသွားမယ် workspace ကိုသွားမယ်ဒီ viber ဆိုတဲ့ project ထဲမှာရှိတဲ့ rust folder ထဲမှာအော်မရှိသေးဘူးကျွန်တော်တွတ်တီထည့်လိုက်အောင်မယ် folder တခုအရင်ဆုံးကျွန်တော်က rust ထဲမှာ folder တခုတည်ဆောက်မယ်အဲ့ folder ကို raw လို့ထားလိုက်မယ်ကျွန်တော်တို့ရဲ့ music တွေထားဖို့အတွက်ဒီ rust folder ထဲမှာ right click ထား new folder လို့တစ်ချက်နှိပ်ပြီးရင်ကျွန်တော်ဒီထဲမှာဒီ rust ထဲမှာ number ကို raw raw လို့ပေးထားတဲ့ folder တခုတည်ဆောက်မယ်အဲ့ဒီ folder ရသွားပြီဆိုရင်ကျွန်တော်ကစိတ်နှိပ်ဆရာမလို့ပဲ window right arrow key ကိုနှိပ်ပြီးတော့ဒီကောင်တစ်ချက်ဖွင့်မယ်အဆုံးက desktop ရဲ့ computer ထဲကတဆွဲကွန်ပျူတာ C user black store pc workspace atm viber atm ကျွန်တော်က resource file တို့ဝင် raw ဆိုတဲ့ folder ကိုတွေ့ရမယ်အဲ့ထဲမှာကျွန်တော်တို့ control v ဆို mp3 ကိုတစ်ချက် run လုပ်ထားလိုက်မယ်အဲ့တော့ mp3 ကိုကျွန်တော်တို့ run နေတဲ့ဘယ်အချိန်မှလဲဆိုတော့ prime internet activity 5 second အလုပ်လုပ်တဲ့အချိန်မှာအဲ့ mp3 player လေးကို mp3 တစ်ချင်းလေးဖွင့်နေစေနေပေါ့ဗျာအဲ့တော့ကျွန်တော်တို့ဒီမှာ media media PLAY ရ media player object ကိုအသုံးပြုပြီးတော့ media player object တခုတည်ဆောင်မယ်ကျွန်တော်က my song sound လို့ပေးလိုက်မယ်အဲ့တော့ဒီမှာလာပြီးတော့ကျွန်တော်က media player ကို import လုပ်ဖို့လိုတဲ့ control shift o ဆိုရင်အဆုံးက underline ပြရတာပျောက်သွားမယ် my song ဆိုတဲ့ instant object ကို media အတွက်တည်ဆောက်လိုက်ပြီးအဲ့ my song ဆိုတဲ့ object ကိုတည်ဆောက်ခဲ့တဲ့အတွက်နောက်ခေါ်တဲ့အခါကျရင် my song ထည့်စရာမလိုတော့ဘဲနဲ့ဒီအောက်မှာလာခေါ်တော့မယ်အဲ့တော့သူက media object တခုဖြစ်တဲ့အတွက် my song sound is equal to is equal to တော့ရှိမှရှိတော့ကသာအေးပတ်ပတ်နောက်မှကြည့်မသွားအဟိုအဖိုးစီမရှိရဦးလေးစီမပါဆက်မရှိတော့
okay ဒီဆောင်ပြီးတော့ကျွန်တော်ပြောလို့မလဲဆိုတော့ media media play player media player dot ဆိုပြီးတော့ကျွန်တော် create method ကိုသုံးမယ်ဒီမှာကျွန်တော်က media player ကိုကျွန်တော်ဘယ်တည်းကယူမှာလဲဆိုတော့ဟဲ့တည်းက raw တည်းကတစ်ချက်ယူမှာเนาะဒီ raw တည်းမှာခဏလေး refresh လုပ်အောင်မယ် raw တည်းမှာမရောက်သေးဘူး refresh လုပ်လိုက်မှရောက်မယ်ထည့်ရထည့်ရ okay အခုမှရောက်တယ်ဒီ sound dot mp3 ကိုယူမှာ sound dot mp3 ကိုယူဖို့ဆိုရင်ကျွန်တော်က raw တည်းကနေပြီးတော့လိုက်ယူအောင်မှာဖြစ်တဲ့အတွက်ကြောင့်8 မှာကျွန်တော်က create ဆိုတော့ sorry dot ခံလိုက်ရတယ်မှာ create media player ရဲ့ create ဆိုတဲ့ method ကိုကျွန်တော်သုံးမယ် create method မှာနှစ်ခုရှိတယ်ဗျာ content နဲ့သူ့ရဲ့ reference id ကိုခေါ်ပြီးခေါ်တာနဲ့ content နဲ့ဒီကျွန်တော်ဟို internet ဆိုရင်သူက URI ပေါ့ဗျာ uniform resource identifier လားဒီကောင်ကိုခေါ်တာရှိတယ်ကျွန်တော်အပေါ်ကတစ်ခုကိုပဲသုံးမယ်နှစ်ချက်နှိမ့်လိုက် content မှာကျွန်တော် content ကဘာလဲဆိုတော့ဘယ်မှာကျွန်တော်တို့ကအဲ့ media player ကိုကစား play မှာလဲဆိုတော့ disk လို့ပြောလိုက်မယ် disk ဆိုတာကျွန်တော် heavy class ကိုပြောတာ edit disk ကိုပြောတာပိုပြီးတေချာအောင် ac dmv update.disk လို့ပြောလိုက်မယ် edit ဆိုတဲ့အပေါ်မှာကစားမှာ heavy disk ဆိုရင်တော်ကြကြရင်ကျွန်တော်ဒီ main မှာလဲလာပြီးတော့အလုပ်လုပ်သွားနိုင်တယ် main ထဲမှာလဲဘာဖြစ်လို့လဲဆိုတော့ heavy ကောင်5 second ပြပြီး main ကိုပြောအောင်ပါအဲ့တော့ ACTIV E မပါဘူး active.dix လို့ပြောလိုက်မယ်အဲ့မှာပဲကျွန်တော်တို့ player ကို run မယ်နောက်ပြီးကြတော့နောက်တဲ့ parameter မှာတော့ကျွန်တော်တို့က r.raw. ဆိုပြီးတော့ကျွန်တော်တို့ရဲ့ sound file ကိုထည့်ပေးလိုက်မယ်ဒီမှာ semi colon ခံမယ်သူ့ကိုလည်းကျွန်တော်တို့ကဒီတိုင်းတော့ run လို့မရဘူးဒါက media object ကိုဝင်တင်တာပဲရှိအောင်မယ်ပြင်ဆင်တာပဲရှိအောင်မယ်တကယ်စပြီးတော့အလုပ်လုပ်စေချင် mysong.stat လို့ပြောလိုက်မယ်ဒီ mysong.stat ဆိုတာ stat ဆိုတဲ့ method ကဘယ်ရလဲဆိုတော့ media object ကအောက်ကဒီ stat ဆိုတဲ့ method နဲ့မတူဘူးဒီကအောက်က stat ဆိုတဲ့ method ကtruck ဆိုတဲ့ package ရယ် truck class တွေရယ်အဲ့တော့ဒီကော media class တွေရယ် okay ဒီကောင်ကိုကျွန်တော်တို့ဆိုတချင်းကို play ခိုင်းလိုက်ပြီအဲ့တော့ကျွန်တော်တို့ android ကိုပြန် run ကြည့်လိုက်မယ်ပြန် run ရင်တကယ်တချင်း play လားမ play လားသိရမယ်အဲ့တော့ဘိုင်ဘာမှာ right click တော့ run x မှာ android application လို့တစ်ချက်နှိပ် save change လို့တစ်ချက်နှိပ်ပြီးတော့ဒီမှာ run လာတော့တစ်ချက်စောင့်ကြည့်လိုက်မယ်ခဏစောင့်မယ်ခဏစောင့်ရင်သူ run မယ်လို့ကျွန်တော်မျှော်လင့်ရတယ်ခဏလေးစောင့်လိုက် just gonna stand there ဒါပဲ click နှိပ်ပြီး run ကြည့်မယ်ဗျာမရသေးဘူးမရသေးဘူးခဏလေးမရသေးဘူးမကြရသေးဘူးရှင်ရhere we go မရသေးဘူးနောက်တစ်ခါကျွန်တော်ပြန် run ကြည့်ဦး run as android application တကယ်ဆို run ရတော့မှာเนาะခဏလေးစောင့်အောင်သူကတကယ်တော့ကြာတယ်ဗျ3မိနစ်လောက်အောင်ကြာတယ်အဲကြောင့်မလို့ကျွန်တော် android တရားမှာစိုးရင်လည်းကွန်ပျူတာရဲ့လည်းအဲ့လောက်ကောင်းတာမဟုတ်ဘူးပြီးတော့ကျွန်တော်အခု internet လည်းမရှိတော့ကြတော့ပြလို့မရဘူးဥပမာလေးလာပြီနားကြားရတော့โอเคကျွန်တော်နှစ်ချက်နဲ့ဆိုမိတ်ဆွေတို့နှစ်ချက်အတင်းဖြုတ်ပြီးပြနေတယ်အဲ့တော့ရပြီโอเคခါတာတချင်းကမရက်ဘူးဖြစ်နေတယ်မရက်ဘူးဖြစ်လဲကျွန်တော်စိတ်မပူရတယ်တချင်းရအောင်လို့ကျွန်တော်ဘယ်လိုလုပ်မလဲအမီနာအမီနာโอเคတဲဘူးကတချင်းကိုရက်ပေးဖို့လို့ရက်တချင်းကိုရက်ပေးဖို့လို့အဲ့တချင်းကိုကျွန်တော်ကပထမ intense ကနေပြီးတော့5 second ပြီးလို့ပြောင်းတဲ့အချိန်မှာရက်ပေးလိုက်မယ်ဒီတော့ကျွန်တော်ဒီမှာလာလိုက်အောက် come on enter ဒီကြောင့် my s1g sound dot ဆိုပြီးတော့ဒီမှာလာပြီး release method ရှိလိမ့်မယ်ကျွန်တော် come on my sound dot release method my sound dot angklobqrelease release method ကိုကျွန်တော်သုံးလိုက်မယ်ဒါဆိုရင်ပထမ intense အလုပ်လုပ်ပြီး5 second အကြာအထီးပဲတချင်းရလာမယ်အဲ့ဒါပြီးလို့ဒုတိယ intense ကိုပြောင်းရမလာတော့အဲ့တော့ right click ထောင်းမယ် right click ထောင်းပြီးတော့ run as android ကျွန်တော်အရင်စိတ်လိုက်အောင်ပဲဗျာမစိတ်တာများပြီပြီးတော့ project ကိုလည်းကျွန်တော် clean တစ်ချက်လုပ်လိုက်မယ်ပြီးရင် okay တစ်ချက်နှိပ်မယ်ပြီးရင် viber မှာတစ်ချက် right click ထောင်းပြီးတော့ run as android application ဒီကောက်ပေါ်လာရင်တော့တကယ်ကောက်အလုံးလုံးရင်တော့ဟိုတချင်းက5 second ပဲလာမယ်ပို့ပြီးမလာတော့5 second ပထမ intense နဲ့ပဲအတူလာမယ်ဟောဗျာပြောချင်တာနောက်တစ်ချင်းမလာတော့ခဏဆောင်သူ run လာပြီโอเคပြောင်းပြီ intense ကပထမ5 second ပဲလာနေမှာနောက်ထောင်လာကြည့်နောက်ထောင်လာကြည့်တယ်ဆိုတော့ရမကြားရမကြည့်လာနေရနော်5 second ပဲမလာတော့ there we go 5 second ပဲပိတ်သွားတယ်နည်းစမ်းကြည့်ပေါ့ဗျာကျွန်တော်အခုပြကျွန်တော် mic နဲ့တွင်း mic နဲ့ headphone နဲ့တွင်းနေဆိုအတန်တွင်းနေဆိုတအားပြလို့မရဘူးဒါပေမဲ့တကယ်အလုပ်ဖြစ်ပါတယ်အတိုင်းလုံးရနော်ကျေးဇူးများတင်ပါတယ်ကျွန်တော်ဒီငန်းသားကိုလေ့လာပြရတော့